တချို့စစ်ကြောင်းတွေကကြတော့ဒီဘယ်လိုမျိုးပြောမလဲသူတို့ရဲ့စစ်ဥပဒေတွေလိုက်နာပြီးမှပြည်သူလူထုတွေကောင်းကောင်းမွန်မွန်ဆက်ဆံတဲ့အဖွဲ့တွေရှိတယ်လို့တချို့ကကြတော့ပြည်သူလူထုကိုရန်တူလိုမျိုးဆက်ဆံတဲ့အဖွဲ့အစည်းတွေအဲမျိုးလက်စစ်ကြောင်းတွေလည်းရှိတယ်အဲဘာပဲဖြစ်ဖြစ်လက်နက်ကန်ဝင်လာပြီဆိုတော့ကျွန်တော်တို့ကြောက်ရတာပဲတချို့ဆိုတကြီးရှာတယ်အဲရှာပြီးမှဟိုဟာလှုပ်ပေးကြီးဟာလှုပ်ပေးအနည်းဆုံးဖုံးပေရစတော့ဝယ်ခိုင်းတယ်အရက်တော့ဝယ်ခိုင်းတာတော့အမျိုးမျိုးပေါ့အဲ့တော့ဒီမျိုးပြည်သူလူထုတွေကိုဒီရွာထဲမှာဝင်လာပြီဆိုရင်တစ်ခုတော့တစ်ခုပဲတဖွဲ့နဲ့တဖွဲ့တန်းအပြည့်ဒါ15မိနစ်လောက်30မိနစ်လောက်ကြာလာပြီဆိုရင်လာပြီလေမြန်ဒူးဆိုတက်လာတက်လာဆိုခဏဆိုတရတရဆိုအဲ့မျိုးပဲတိုင်းကြီးမှပြည့်တဲ့ခါကျကျမတို့ကအလုပ်လည်းမလုပ်တတ်တော့ဘူးနော်လုပ်တော့လုပ်နေရဘူးဒါပေမဲ့စိတ်ကမပါတော့ဘူးအရင်တိုက်ပွဲကိုကြည်ပြီးမှကျမတို့ရဲ့စိတ်ထဲမှာဘယ်လိုပြောမလဲအဲကြောက်စိတ်တွေပိုပြီးမှပြင်းထန်လာတာပေါ့။ဘာကြောင့်လဲဆိုရင်နောက်လဲဟိုအဲ့လိုမျိုးတနတ်တန်မကြဘူးစင်နဲ့ကျမတို့ကမကြောက်ဘူးပေါ့။ဒါပေမဲ့အခုကလက်နဲ့ကန်အဖွဲ့အစည်းတွေလည်းအမြင်လို့လို့တို့ကသွာလာလှုပ်ရှားမှဟိုဟာဟိုဟာတိုက်ပွဲဖြစ်တဲ့အချိန်လဲရှိတာပေါ့နော်။အဲ့လိုမျိုးတွေလဲကျမတို့ကမြင့်မြင့်သွားမတွေ့ရင်တနတ်တန်ကဘုံတန်ကကြားနေရတယ်လို့အဲ့ဟာနဲ့ကလေးငယ်တွေနဲ့ကျမတို့ကရှေ့ဆက်ပြီးမှနေမယ်ဆိုရင်ကျမရေရောကလေးတွေရဲ့ပညာရေရောအဲစာဝတ်နေရေရောကျမတို့ရဲ့ဟိုဟာပိုမှစိုးရင်ဆရာရှိပါတယ်ကျမတို့ကထွက်ပြေးလာတာနိုဝင်ဘာ29ဆိုရင်ကျောင်းစဖွင့်တဲ့အချိန်ဆိုရင်အဲကလေးတွေကအကြောင်းကအဲတခါတလေပြက်လိုက်ရတယ်ဒါမဲ့အခုအဲပြန်တက်တော့လဲကျမတို့ကလေးတွေကအခြေခံမရှိဘူးနောက်ကျမသားဆိုရင်ခြေတန်းကိုဒီနှစ်နဲ့ဆိုရင်၃နှစ်ဖြေတယ်နောက်အလက်ကောင်ဆိုရင်လည်းခြေတန်းကိုဒီနှစ်နှစ်နှစ်ပြန်ဖြေတယ်နောက်ပြီးကျမတို့ရွာကလေးတွေဆိုရင်မန်တုံမြို့နယ်မှာတားဖြေတယ်ကျမတို့ဒီမှာနေတဲ့ကလေးတွေရွှေ့လာတဲ့ကလေးတွေလည်းခြေတန်းဖြေတဲ့အချိန်မှာတယောက်မှမအောင်ဘူးအဲ့ဟာတွေကိုကြည့်ရင်ကျမတို့ကလေးတွေကဒီပညာရေးပိုင်းမှာလည်းကျမတို့ကအများကြီးထိခိုက်သွားတယ်လို့ကျမတို့မြင်ရပါတယ်ပြီးခဲ့တဲ့6လတုန်းကအဖြစ်ခက်ရက်ဆဲရေးဆိုမှတစ်ဖက်သက်အစိုးရကြော်ညာတယ်ကြင်ညာတယ်ဗောနော်တမန်တော်ကြင်ညာတယ်နောက်ထပ်နလအစိုးရမှလည်းပြန်တိုးပြီးမှကြင်ညာတယ်ဒါပေမဲ့စစ်ကြောင်းတွေကအထူးစစ်တွေကပြန်ထိုးလာတယ်တိုက်ပွဲတွေပြန်ဖြစ်တာပဲအဲပြောတာနဲ့လှုပ်တာနဲ့မတူဘူးတန်းနေခါရပူပန်နေရတဲ့ပြင်းငွေချေရရကျမလေးအကလေးရဒီမှာလူကများတဲ့ခါကျတော့အဲတယောက်ဖြစ်ဖြစ်ဆိုရင်တယောက်ပြီးတယောက်ခဏလေးမကူးဆက်တော့ဘူးနော်ခါကျတဲ့ဆေးုံတက်တဲ့ချိန်လေးရှိခဲ့ဘူးနော်ဆေးုံနဲ့ပဲတော့ရဲ့ချိန်ဆိုလဲတိုင်းဒုက္ခရောက်တော့အိမ်မှာကြီးပေးမဲ့လူမရှိဘူးဘုံမှာလည်းတက်ဆောင်ရတာအဲ့မျိုးပေါ့တိုင်းဒုက္ခရောက်ပြန်တင်နေရချထားရေးလုတ်ပေးတယ်ဆိုရင်တော့မှဒီမြို့မှာပဲနေရချထားပြီးမယ်ဆိုရင်လည်းကျွန်တော်တို့ကဒီစိုက်ပျိုးရေးမွေးမြူရေးတွေပဲလောက်ကန်စားတော့တတ်တယ်ဆိုတော့ဒီမှာနေဖို့တခုထဲနဲ့ကျွန်တော်တို့လည်းအဆင်မပြေဘူးအဲကိုယ့်ရဲ့မူလဒေသမှာကြတော့အဲစိုက်ပျိုးရေးတွေမွေးမြူရေးတွေဟိုဟာကိုလွတ်လပ်အမျိုးပေါ့လောက်ပိုင်ခွင့်ရှိတာပေါ့ဒီမှာကြတော့ကျွန်တော်တို့နေဆရာတော့ရှိတယ်ဗျာကိုယ်တော့စိုက်စားမဲ့မြင်နေရလည်းမရှိဘူးအဲမွေးမြူရေးလုပ်မယ်ဟဲ့ဆိုလဲမီနီယာမရှိဘူးအဲ့လိုမျိုးခက်ခဲပုံများတယ်မိမိရဲ့မူလနေရက်ကိုပြန်ပြီးမှအေးအေးချမ်းချမ်းနဲ့ဂုံတိခါရှိရှိနေပေါ့နော်အဲ့လိုပြန်နေချင်တာကတော့ကျွန်တော်တို့ရဲ့မျောလင့်ချက်ပေါ့နော်ကျွန်တော်တို့ရဲ့ပန်းတိုင်ပေါ့